ပါရှင်ကျမတို့ရဲ့ဘာမဟစ်စထရီချန်နယ်လီကနေပြီးတော့ပြန်လဲကြိုဆိုလာရပါရှင်ဒီကနေ့မှာပြည်သက်တဲ့အတွက်တင်ဆက်ပေးတော့မှာလေကတော့နိုင်နိုင်တိုင်းမြန်ခံပုတ်ကိုအမိတော်ဆန်းစုကြည်ပေါ်မှာထားတဲ့စစ်ကောင်းဆောင်ရဲ့အာဂါတအကြောင်းပဲဖြစ်ပါတယ် အခုဆိုရင်တော့ဒေါ်ဆန်းစုကြည်အနေနဲ့ဆက်ကောင်စီလက်အောက်မှာရှိတဲ့ပတ်ဝန်းကျင်အတန်းရှယ်မှုအပါအဝင်လုံလောက်တဲ့ကျန်းမာရေးဆောင်ရှားမှုမရှိတဲ့နေပြီးတော့ချုပ်ထောင်တွင်းတို့ပြည်ထောင်ကြရတဲ့အကျဉ်းသူတရားအဖြစ်ပြောင်းရွှေ့ချုပ်နှောင်ခံရသည်မှာကြာနေပါပြီ။စစ်ကောင်ဆောင်ရဲ့အခုလှုပ်ဆောင်ချက်ဟာပြည်သူလူထုကရွေးချယ်တင်မြှောက်ထားတဲ့ခေါင်းဆောင်တူအဖို့ကိုအသက်အန္တရာယ်တစ်စ
ကျွန်တော်တို့ရဲ့ဘဝအက်ကိုပြန်လည်ရှုပ်တင်ပေးရမယ်။ So you are like any Myanmar, Amyan Song, Pian Le Show, Tin Bian Drele, Kula Damaga Bawe, Nangaga Puesimia, Maypa Tantamia, Akuni Sang Yue B and Dang So Titan Tawari. Sita Anna Tin Bian now, Nangayin and Senwe B Pansi Kari Drigo, Tentamia, Jemma Pine Mumia, Jay Pian Swat Trap Bonnie Bian now, Asata Nyam Timu, Shigam Shi Damiashi Mu, No Lauda Jemma is Sang Shamumiashi Teno Bian, Tauna by Myai a Jemper, Shine Nyam Bani Samuri Jow, the Song Yari Drele Shinibari. စေကောင်းဆောင်အနေနဲ့ဒေါ်ဆန်းစွကြည်နဲ့ပတ်သက်ပြီးပထမဦးဆုံးထောင်တန်းချမှတ်တဲ့2022ခုနှစ်ဒီဇင်ဘာလမှာပြည်ထောင်စုအကျဉ်းသားအုပ်အဖြစ်ထောင်သူပို့ဆောင်ခဲ့ခြင်းမရှိဘဲထို့စဉ်ကချုပ်နှောင်ထားရာနေအကျဉ်းချုပ်နိုင်တာပြည်ထောင်စုကြီးဟာတရားရုံးကိုပို့ဆောင်ချုပ်နှောင်ခြင်းနဲ့ ဒီလိုထောင်ထဲကိုပို့ဆောင်ချုပ်နှောင်ခြင်းနဲ့အတွက်ဒေါ်ဆန်းစုကြည်ဟာတရားရုံးများကပြည်ထောင်စုများချမှတ်ပြီးသူဖြစ်တယ်လို့စစ်ကောင်စီကအကြောင်းပြချက်ပေးပါတယ်တပိမဲ့စစ်ကောင်ဆောင်ရဲ့ဆုံးဖြတ်ချက်ပေါ်ပြည်သူများစုကကန့်ကွက်ရှုံချနေကြပါတယ် တပည့်အနာသိန်းစစ်ကောင်းဆောင်အနေနဲ့ဒေါ်ဆန်းစုကြည်အပါအဝင်ရွေးကောက်ပွဲအနာရအနုတီပါတီထိပ်ပိုင်းကောင်းဆောင်အာလုံးနီပါကိုဖမ်းဆီးထောင်ချထားပြီးတဲ့နောက်ဆန္ဒရှယ်လိုကြဖန်တီးထားတဲ့ရွေးကောက်ပွဲတရကျင်းပရန်လည်းပြင်ဆင်ကြိုးပမ်းနေပါတယ်တပိမဲ့အနုတီပါတီဖြတ်သိမ်းတဲ့အထိရေယူရန်စစ်ကောင်းစီခန့်ရွေးကောက်ပွဲကော်မရှင်ကကြုံဝါပြောဆိုမှုများရှိခဲ့ပေမဲ့လည်းဒီကနေ့တိုင်းဖြ
ဆိုရွာလာတဲ့အချိန်တွေများမှာအမြန်ဆုံးပြန်လဲရှုပ်သင်ပေးရန်အတွက်လဲကုလသမဂ္ဂအနေနဲ့ချအဆောင်ငယ်တစ်ခုအတွင်းမှာမူလအကျယ်ချုပ်ထားရှိရာနေရာမှာအတူနေထိုင်ခဲ့ကြတဲ့၎င်းရဲ့အနီးကပ်အကူများမပါဘဲနဲ့တဦးတည်းချုပ်နှောင်ထားခံရပြီးအဆောင်ဖြစ်စကောက်စီကအမျိုးသမီးဝန်ထမ်း၃ဦးချထားကြောင်းလဲသိရပါရယ် အရီဒရအသက်80ဝန်းကျင်ရွယ်လူပုဂ္ဂိုလ်တဦးအနေနဲ့အကျဉ်းသူတဦးကဲ့သို့အစားအသောက်နဲ့ကျန်းမာရေးဆောက်ရှောက်မှုဉာဏ်ဖြင့်တဲ့အကျဉ်းထောင်တွင်မှတဦးရဲ့နေထိုင်ဖြန့်သန်းရင်ထိုင်ရန်ခက်ခဲနေပါရယ်ပြည်သူများအနေနဲ့လည်းအမေဒရန်ဆန်စွတ်ကြီးရဲ့ကျန်းမာရေးအခြေအနေနဲ့အသက်အန္တရာယ်ထိခိုက်လာမဲ့အပေါ်မှာစိုးရိမ်ပူပန်နေကြပါရယ်ဒါပေမဲ့ဒရန်ဆန်စွတ်ကြီးကတော့စစ်ကော
ဒီနေ့ကတော့ဒီပတ်သက်တဲ့အကြောင်းအရာတွေကိုတင်ပြပေးခဲ့ပါတယ်။ဒီနေ့ကတော့ဒီပတ်သက်တဲ့အကြောင်းအရာတွေကိုတင်ပြပေးခဲ့ပါတယ်။ ကြပြင်းဒေါ်ဆန်းစုကြည်အားစိတ်ပိုင်းရုပ်ပိုင်းဆိုင်ရာပုံမှန်ထိခိုက်စေတဲ့ဖိနှိပ်မှုတစ်ခုအဖြစ်ထောင်သွင်းချုပ်နှောင်ထားတဲ့စစ်ကောင်းဆောင်ရဲ့ဆုံးဖြတ်ချက်အပေါ်မှာနိုင်ငံတကာရဲ့ဖိအားပေးတောင်းဆိုမှုများဟာလုံလောက်တဲ့အခြေအနေမှာရှိမနေကြောင်းနိုင်ငံလိလာသူတွေကတုံ့တက်နေကြပါတယ်အထူးသဖြင့်အာဆီယံအုပ်လက်ကြောက်ကထဖြစ်တဲ့ကမ္ဘောဒီးယားနိုင်ငံမှာမြန်မာနိုင်ငံဆိ
အမြန်ဆုံးပြန်လွတ်ပေးရတဲ့လုံခြုံရေးအဖွဲ့ဝင်များ Julon carried jam pamumia, Chuncham she is some tayan pente tayonga at town so like barri, Namalu queen, Sayakula damaga at two gozale, Tom Andrew Scale, Asiani ne. Bondwadu nitanga, Tamasa Kuboma dashini o mesovaga, a day bay made dama pippi, a piwa gante pona ini lander, Mahabua tata sayani lemiani at Tingala, the metamalu at town so barri, Midobin sozigamu, another insecam cigar.
ငင်းချင်းတို့ပဲဆိုရှင်နိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌနှစ်ထောင်နှစ်ဆယ်ရွေးကောက်ခဲ့လွတ်တော်ကိုယ်စားလှယ်ဖြစ်တဲ့ဒေါက်တာဆန်ဆွကြည်အားထောင်သွင်းအကျဉ်းချလိုက်ခြင်းဟာမြန်မာသမိုင်းတွင်သာမကနိုင်ငံတကာမျက်နှာစာမှာအမဲဆက်ဆွန်းချင်းစီမဲ့ဖြစ်တဲ့တစ်ခုဖြစ်ကျူးလွန်လိုက်ခြင်းပဲဖြစ်ပါရဲ့ရှင် Okay, bye. Tomorrow, you can see me. I'll see you in the next video.